ထည့်ပေးမနေ့ကလည်းရင်ဖြစ်မှာထည့်ဘလို့ထည့်ပေးလို့ရမှာတော့မထည့်ပေးဘူးထည့်ဘူးဒီနေ့မှာတော့ TV slot ကနေပြီးတော့အပေါက်မပါတဲ့ဖုန်းတွေအကြောင်းပြောပြပေးသွားခြင်းပါတယ်ဘလို့ကြီးလဲပေါ့နော်အပေါက်မပါဘူးဆိုတော့မီဇူးကပေးတဲ့2018လောက်တုန်းကပြိုင်ဘက်တရုတ်ကုမ္ပဏီတွေတော့တီရှင်စမ်းသမှုအစ်စ်တွေကိုမခြားပြနိုင်ဘူးလို့ဆိုရမှာပါဒါပေမဲ့အခုတော့မီဇူးကဘာအပေါက်မှမပါဘူးဆိုတော့မီဇူး0နဲ့ Tech News တွေရဲ့နေရာမှာပြန်ပြီးတော့နေရာယူနေပါပြီအပေါ်မှာပြောခဲ့တဲ့အတိုင်းပဲ0 phone ကိုအပေါက်တစ်ပေါက်မှမပါအောင်လို့တေချာ queue site ပြီးတော့တိဆောက်ထားတယ်ဘလုံးတော့က power button speaker ပေါက် charging ပေါက်ကုန်ကုန်ပြောရရင် sim slot တော့မပါပါဘူးပြက်ပြက်ပါပဲတော်တော်ရှင်းပါတယ်လှုပ်ထည့်လိုက်တာကြီးပေါက်ရန်ကိုရှင်းပါတယ်ဒါဆိုအဲ့ဒီဖြုတ်လိုက်တဲ့အပေါက်တွေဘာတွေလှုပ်ထားလဲဘလုံးတော့ကနဲ့ power button တွေကိုတော့ haptic feedback ပုံစံပြန်ရမယ် touch capacitive panel တွေကိုပြုံးပြပေးထားပါတယ် Samsung S8 တို့ S9 တို့ iPhone 7တို့ 8 တို့ကပုံစံတွေပေါ့ fake button တွေပဲဒါပေမဲ့နှိပ်လိုက်ရင်ခလုတ်လိုပဲhaptic feedback လေးပြန်ရမယ်ပေါ့ speaker တွေရောမီမစ်မှာတော့စပြီးတော့အသုံးပြုခဲ့တဲ့ display တွေကနေအတန်ထွက်စေတဲ့ piezoelectric transducer technology ကိုအသုံးပြုပေးထားတာဖြစ်ပါတယ်အဲ့ဒီနည်းပညာမီမစ်မှာစသုံးခဲ့တော့အတန် flat ဖြစ်တယ်ဆိုရယ် complaint တွေရှိခဲ့ပေမဲ့အခုမီဇူးမှာတုံထားတော့ new version ဖြစ်တဲ့အတွက်အများကြီးပိုကောင်းမယ်လို့မျှော်လင့်ရပါတယ် charging port ကိုတော့ wireless charging စနစ်နဲ့ဖြည့်ရှင်းပေးထားပါတယ် 18W fast charging ကို support လုပ်မယ်လို့ဆိုထားပြီးတော့ကမ္ဘာအမြန်ဆုံး wireless fast charging ဖြစ်လာနိုင်ပါတယ်လက်ရှိအချိန်မှာအမြန်ဆုံးတော့ Huawei ရဲ့ 15W wireless charging ပါစဉ်းစားကြည့်ရင်တော့မိုက်တော့မိုက်ပါတယ်ကြိုးကြီးတွေဖြုတ်လိုက်တက်လိုက်နဲ့အသွင်းနေကြမှာတော့ဒါပေမဲ့ခရီးသွားမဲ့ဘာညာဆိုရင်တော့ကြိုးနဲ့အဆင်မပြေတော့ဘဲနဲ့ charging pad ကြီးပါယူသွားမှာတော့တိတ်အဆင်မပြေပါဘူးနောက်ဆုံးအနေနဲ့ကျွန်တော်တို့အခက်အခဲအကြီးကြီးဖြစ်စေမယ့်အရာပါ sim slot မပါတာပါသူကတော့ eSIM နဲ့ဖြည့်ရှင်းထားပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့ eSIM တွေမရှိသေးတဲ့အတွက်ကြောင့်ကိုယ်တွေသုံးရမယ့်ဖုန်းတလုံးမဟုတ်တော့ပါဘူး eSIM တွေကကျွန်တော်တို့နိုင်ငံမှာတော့မဟုတ်ပါဘူးတခြားနိုင်ငံတွေမှာလည်းအပြည့်အဝဆပ်ပอร์ตတော့မရသေးပါဘူးဆပ်ပอร์ตရတဲ့နိုင်ငံတွေမှာလည်း eSIM ရဲ့အားနည်းချက်လေးတွေအနေနဲ့ရှိနေပါသေးတယ်ဥပမာဖုန်းတလုံးနဲ့တလုံးပြောင်းသွင်းမှုမလွဲတာမျိုးပေါ့ဒီအချက်တွေက0ဖုန်းကိုလက်တွေ့ဘဝအသုံးပြုတဲ့အချိန်မှာအခက်အခဲတွေရှိနေမှာဖြစ်ပါတယ်ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒီဇိုင်းလှတာတစ်ခုတည်းအတွက်နဲ့တကယ်အသုံးဝင်ပြီး practical ဖြစ်တဲ့အရာတွေကိုဖြုတ်လိုက်တာတန်ရောတန်ရလားဆိုတော့စဉ်းစားကြရမေးခွန်းတစ်ခုဖြစ်လာပါတယ်ဟေးငါဖုန်းမှာအပေါက်မပါဘူးကွာလို့ကြွေးကြော်ရလဲပြီးတော့တခြားပို့ပြီးတော့အကျိုးမရှိလာပါဘူးကျွန်တော်အနေနဲ့မှာပေါ့လေဘာဖြစ်ဖြစ် concept ဖုန်းဆိုတော့လည်းအနာဂတ်အတွက်ထုတ်ထားတယ်လို့ပဲလက်ခံရမှာပေါ့0မှာ 5.99 OLED display in display fingerprint scanner snapdragon 845 855ဘာလို့မသုံးသေးတာလဲ dual camera setup ပါဝင်လာမယ်လို့သိထားပြီးတော့ဈေးနှုန်းနဲ့တခြားအချက်တွေရောလောလောဆယ်မှာမသိရသေးပါဘူးတင်ရောအပေါက်ပါလာကြိုက်လားမပါလာကြိုက်လားအောက်က comment မှာဝင်ရောက်ဆွေးနွေးပေးသားပါကျွန်တော်ရဲ့ဒီ base လက်ကနေကြီးပါ